အကြမ်းဖက်အာဏာဖိဆိုင်ရင်စီဒီအမ်လှုပ်ရှားမှုမှာစစ်ကောင်စီတပ်သားတွေပါဝင်လာတာပုံမှုများပြားလာတဲ့နဲ့အမျှစစ်ကောင်စီတပ်တွင်တုံးမြင့်ကန့်သက်ဖိနှိပ်မှုတွေပုံမှုလှုပ်ဆောင်လာတယ်လို့စီဒီအမ်အတိုင်းဝိုင်းကတန်လွင်တိုင်းကိုပြောပါရယ်စစ်ကောင်စီဟာတကြံကာလအတွင်းတပ်တွင်းပျော်ပွဲရှင်ပွဲတွေနဲ့ဖြည့်ရှော့မှုတွေပြုလုပ်ခဲ့တဲ့အတွက်ဧပြီလနောက်ပိုင်းမှာစစ်ကောင်စီတပ်ကနေစီဒီအမ်လှုပ်လာသူတွေပုံမှုများပြားလာခဲ့တာဖြစ်ပါရယ်လက်ရှိမှာတော့စစ်ကောင်စီတပ်ဟာတပ်ကြီးနဲ့ CDM ပြုလုပ်တဲ့နှုံတွေကိုထိမ့်ချုပ်နိုင်ဖို့တပ်တွေမှာမှတ်ပုံတင်တဲ့အိမ်နောက်စုစီရင်တွေတိမ့်ဆဲထားတာတွေအပြင်တပ်ထဲကမထွက်ဖို့ကန့်သတ်မှုတွေပါလှုံ့ဆော်လာတယ်လို့တပ်တွင်းစောင့်ကြည့်လေလာသူတဦးကပြောပါရယ်ဒီမှတ်ပုံတင်တဲ့တကောင်စီရင်တွေကိုဒီတိမ့်ထားတဲ့နောက်ပြီးတော့တချို့တွေကိုဒီလုံခြုံရေးအကြောင်းပြချက်တွေနဲ့ဒီတပ်တွင်းထဲမှာပဲဒီတကောင်စီရင်တွေမှတ်ပုံတင်တွေပြောင်းခိုင်းထားတာတွေရှိတယ်အာရွေးကောက်ပွဲအကြောင်းပြချက်တွေနဲ့ပြောင်းခိုင်းထားတာတွေရှိတယ်အဲ့ဒါတွေအကုန်လုံးကိုတက်ကတင်ထားတယ်ဒါနံပါတ်1ပေါ့နောက်နံပါတ်2ကတော့ဘသူ့ဘုံမှာခွင့်မပေးတော့ဘူးအပြင်သွားလာခွင့်တွေပါတယ်မပါဖြစ်တော့ဘူးမပေးတော့ဘူးနောက်နံပါတ်3ကအရာရှိတွေကိုတိုင်ကိုတောင်သူကအပြင်သွားတဲ့အခါမှာသူကဒီတယောက်ထဲမသွားခွင့်မပေးတော့ဘူးဟုတ်လားအဲ2ယောက်သမို့3ယောက်ပေါ့နော်အဲအဲ့ဒါမျိုးတွေကိုနဲ့ပဲသူတို့သွားခွင့်ပေးတယ်အဲသွားတဲ့အခါမှာလည်းဒီအထက်လူကြီးကိုအတိမပေးအကြောင်းမကြားပဲနဲ့သွားခွင့်မပြုဘူးပေါ့ဒီလမ်းတစ်ဖက်ကဆိုင်တော်မှဒီရိုးရိုးတာမန်ရဲဘော်တွေအဲဒီရိုးရိုးအကြက်တွေဆိုလို့ရှိရင်ဟိုဒီတက်နဲ့လမ်းမျက်နှာချင်းဆိုင်ကဆိုင်ကိုတော့သွားဝယ်ခွင့်မရှိဘူးပေါ့နော်အရာရှိလောက်ပဲအဲသွားခွင့်လာခွင့်ရှိတဲ့အခြေအနေမျိုးတွေတင်းကျပ်ထားတာတွေပေါ့နော်ဒါအပြင်စစ်ကောင်စီဟာတချို့တပ်ဖွဲ့ဝင်တွေကိုတပ်တွင်းလာစားထုံမပေးတာတွေအထိလှုပ်ဆောင်နေသလိုတပ်မိသားစုဝင်တွေကိုလည်းနီလန်းမျိုးစုံသုံးပြီးဖိနှိပ်ကန့်သတ်တာတွေလှုပ်ဆောင်နေတယ်လို့သူကပြောပါသေးတယ်။စစ်ကောင်စီကအခုလိုတပ်တွင်းဖိနှိပ်မှုတွေလှုပ်ဆောင်နေပေမဲ့စစ်ကောင်စီတပ်ကနေစီဒီအမ်လှုပ်လာတဲ့သူတွေနဲ့စီဒီအမ်လှုပ်ဖို့ဆက်သွယ်လာသူတွေပုံမှုများပြားလာတယ်လို့သိရပါတယ်။လက်ရှိချိန်မှာတော့စစ်ကောင်စီတပ်ကနေထွက်ခွာလာသူတွေကိုပြည်သူပန်တိုင်းပြည်သူရင်ခွင်ပြည်သူသားကောင်းနဲ့မိမိရင်ခွင်အဖွဲ့တွေအပြင်ဒေသအတွင်းအဖွဲ့အစည်းတွေကတာဝန်ယူလက်ခံနေတာဖြစ်ပါတယ်။တကြံပြီးတလားအတွင်းမိမိရင်ခွင်အဖွဲ့ကိုပဲ CDN ဝင်လာသူဟာဆန္ဒဦးနဲ့အထက်ရှိနေတဲ့အပြင်တပ်ပြီးအဖြစ်နဲ့တင်းရှောင်နေသူတွေရှိနေတယ်လို့လွတ်မြောက်နေပြည်တွေမှာခိုးလုံနေသူတွေလည်းရှိနေတယ်လို့မိမိရင်ခွင်အဖွဲ့ရဲ့အချက်အလက်တွေအရာသိရပါတယ်။ပြည်သူတွေအစုလိုက်အပြုံလိုက်သိဆုံးတဲ့အထိတိုက်ခိုက်မှုတွေရှိနေတဲ့စစ်ကောင်စီလေတပ်ကတော့လက်ရှိအချိန်မှာ CDN ဝင်ရောက်လာတာအနည်းဆုံးအခြေအနေဖြစ်နေတယ်လို့ပြည်သူနဲ့ပူးပေါင်းထားတဲ့လေတပ် CDN တကြကြီးထနိုင်အောင်ကပြောပါရယ်။လက်မတုံးမှန်းရှိရပါတော့ကျွန်တော်ပြန်တန်းရေးအုပ်အဖွဲ့ရရဲ့စုံစမ်းမှုတက္ကသိုလ်အဖွဲ့ရရဲ့အုပ်ချုပ်ရေးတက္ကသိုလ်အဖွဲ့ရရဲ့အဲဒီသုံးမျိုးရှိတဲ့အထက်မှာထွက်လာနိုင်တာအထွေတက္ကသိုလ်အဖွဲ့ကြီးပဲရှိမယ်။ဟောပညာဟိုပညာရေးချင်းရှိရဒီစမှုစမှုတက်တော့ပြန်တိုင်းအောက်တို့လူတွေကတော့ဟောတည်ရတာနဲ့ကိုချိုးအတွက်မထွက်လာပါဘူးနော်။အထွေတက္ကသိုလ်အဖွဲ့ကြီးကပညာရေးချင်းနေကြတယ်။ဒီစင်ရင်တုံးတမှုအားနေကြရပါနော်။နေကြတဲ့အချိန်မှမှဒါသူတို့ဝါရမိုင်းမိနေတယ်။ဒီဘက်ကဒါတရင်နေအဲ့ဘက်ကိုတတိယရောက်ရောက်မယ်ဆိုရင်တော့ဒါအုပ်ချုပ်ရေးတက္ကသိုလ်အဖွဲ့ကြီးအမြင်မှန်ရပြီးတော့ထွက်လာနိုင်တာရှိရဲ့နိုင်ငံတော်မှာနေစဉ်ဖြစ်ပေါ်နေတဲ့တိုက်ပွဲတွေနဲ့မြို့ပြတော်လှန်ရေးအင်အားစုတွေရဲ့တိုက်ခိုက်မှုတွေကြောင့်နေစဉ်သိဆုံးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှိနေတယ်လို့လူမသိပဲထွက်ပြေးနေတဲ့တပ်သားတွေလည်းရှိနေရပါစစ်ကောင်စီတပ်ဟာအဲ့ဒီလိုအခြေအနေတွေကြောင့်တပ်တွင်းဖိနှိပ်မှုတွေလှုံ့ဆော်နေတာဖြစ်တယ်လို့တပ်တွင်းအင်အားနယ်လာတာနဲ့စိတ်တပ်ပြပြလာမှုတွေလည်းရှိနေရလို့ CDN အတိုင်းဝန်ကသုံးသပ်ကြပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့စစ်ကောင်စီတပ်ကိုဆုံးခွာပြီး CDN ဝင်လာသူတွေကိုထိုက်တန်နဲ့စူကြီးငွေပေးအပ်ချီးမြှင့်မယ်လို့ပြောဆိုထားရရှိထားပြီးအာဏာသိမ်းနှစ်နှစ်ကျော်အတွင်းပြည်သူနဲ့အတူပူးပေါင်းထားတဲ့စစ်သားနဲ့ရဲ CDN စုစုပေါင်း2000ဝန်းကျင်အထိရှိလာတယ်လို့ထုတ်ပြန်ထားပါတယ်ပြည်သူနဲ့ပူးပေါင်းခဲ့တဲ့ CDN တွေရှိပေမဲ့စစ်ကောင်စီတပ်ကိုပြန်လည်ဝင်ရောက်သွားတဲ့ဖြစ်စဉ်တွေရှိခဲ့တဲ့အတွက်နောက်ပိုင်းမှာအဆင့်ဆက်စီစစ်လက္ခဏာတွေလှုံ့ဆော်နေရလို့ NUG ကဆိုထားပြီးဘယ်အချိန်မှ CDN ဝင်တာကိုပိတ်သွားမယ်ဆိုတာတော့တိတိကျကျပြောထားတာမရှိသေးပါဘူး